လက်ကင်းကျေးဇူးတော်ချီးမွမ်းပါတယ်နှုတ်ကပတ်တော်အပြင်ကျွန်တော်တို့ကဆင်ခြင်ခွန်အားယူပွဲအတွက်ရှင်ယောဟန်ခရစ်ဝင်ခန်းကြီး၁၂အပိုင်းငယ်၂၈မှ၂၈ရှင်ယောဟန်ခရစ်ဝင်ခန်းကြီး၁၂အပိုင်းငယ်၂၈မှ၂၈ငါသည်ယခုစိတ်နှလုံးပူပန်ခြင်းရှိအဘယ်သို့ငါလျှောက်ရမည်နည်းထိုအချိန်မှအကျွန်ုပ်ကိုကယ်တင်တော်မူပါအဖဟုလျှောက်ရမည်လောအကြောင်းရှိ၍သာထိုအချိန်သို့ရောက်လာပြီ။အိုအဖကိုရောဤနာမတော်ကိုချီးမြှောက်တော်မူပါဟုမိန့်မွတ်တော်မူ၏။ထိုအခါကောင်းငင်မှစကားတန်ကငါချီးမြှောက်ခဲ့ပြီတဖန်ချီးမြှောက်အောင်မည်ဟုလာ၏။ဒီနေ့သခင်ယေရှုကဒီကျမ်းပိုက်လေးမှာသူပြောလဲဆိုရင်တော့ငါစိတ်နှလုံးယခုမှငါစိတ်နှလုံးပူပန်ခြင်းရှိတယ်။ဘာကြောင့်လဲဆိုရင်တော့တလောကလုံးအတွက်သခင်ယေရှုဖျားလောကတိုင်းမှာအသေးခံဖို့အချိန်နှီးလာပါပြီ။ကားတိုင်းလမ်းကိုရှောက်အောင်ဖြစ်ပါတယ်။အဲ့ဒီအချိန်ကြတော့မှအဲ့ဒီအသေးခံရမယ့်အချိန်ကြတော့မှဘုရားသခင်ကောင်းကင်ဘုံအဖကျွန်တော်ကိုကယ်ပါလို့သူဆုတောင်းအောင်မှာလားတဲ့အကြောင်းရှိလို့သာအဲ့ဒီအချိန်ကိုရောက်လာတာဖြစ်တယ်တလောကလုံးကယ်တင်ခြင်းရဖို့တော့ယေရှုကလောကတိုင်းမှာအသေးခံကိုခံရမှာဖြစ်တယ်အကြောင်းရှိပါတယ်ဒါကြောင့်ကျွန်တော်ဘုရားအသက်တာထဲမှာလည်းတစ်ခါတည်းမှာဆိုးွားတဲ့အချိန်တွေဘုရားတွေ့ကြုံစေတာအကြောင်းရှိပါတယ်အကြောင်းမဲ့တသက်တစ်ခုမှမဟုတ်ပါဘူးယုံကြည်သူတယောက်ရဲ့အသက်တာထဲမှာဖြစ်ပျက်လာသမျှအရာတိုင်းကဘုရားခင်အကြောင်းတစ်ခုရှိတယ်ဒီနေ့လောကလုံးကယ်တင်ရေးရဖို့တော့ယေရှုကအသေးခံရမယ်။ဒါကြောင့်မို့သခင်ယေရှုဖျားကအဲ့ဒီချိန်ကျမှငါဖျားသခင်ကိုဆုတောင်းအောင်မယ်။ဖျားသခင်ကယ်ပါလို့ဆုတောင်းအောင်မလားတဲ့။မဟုတ်ပါဘူး။သခင်ယေရှုကကယ်ပါမကယ်ပါဆိုတာထက်အိုအဖာတဲ့ကိုရောဤနာမတော်ကိုချီးမြှောက်တော်မူပါဟုသူမိန့်မှတ်ခဲ့တယ်ဆိုတော့တရား။ဒီနေ့ကျွန်တော်ဘုရားသက်တာထဲမှာလည်းတစ်ခါတည်းမှာဆိုးွားတဲ့အချိန်တွေဖြတ်တန်းရမယ်အခါမှာဖြတ်တန်းရတဲ့အခါမှာဖျားသခင်ကယ်ပါဖျားသခင်မဆပါဆိုတာထက်အလိုတော်ကိုဝန်ခံတတ်ဖို့ဟာအင်မတန်အရေးကြီးတယ်ဆိုတော့တွေ့ရတယ်။ဒီနေ့ဝန်ခံခြင်းဆိုတာကကျွန်တော်ပွားသက်တာထဲမှာအကောင်းတွေကြီးပဲဖြစ်လာရမယ်ဆိုပြီးတော့တစ်ထစ်ချမှတ်ယူဝန်ခံခြင်းမျိုးမဖြစ်ရဘူးဆိုတာတွေ့ရတယ်။ကျွန်တော်ယေရှုနာမနဲ့ကြံကြံပါမနဲ့ယေရှုနာမနဲ့ယောဂမဖြစ်ရဘူး။ယေရှုနာမနဲ့ငါချမ်းသာမယ်ယေရှုနာမနဲ့ငါကြွယ်ဝမယ်ဆိုပြီးတော့ကျွန်တော်ကိုယ့်ရဲ့ဆန္ဒကိုယ့်ရဲ့အတ္တပေါ်မှာအခြေခံပြီးတော့ဝန်ခံတဲ့ဝန်ခံခြင်းမျိုးကဒီနေ့မှားရွေးတဲ့ဝန်ခံခြင်းမျိုးဖြစ်တယ်ဆိုတာတွေ့ရတယ်။ကျွန်တော်အကောင်းတွေကိုနှုတ်ကနေထုတ်ပြောတာအင်မတန်ကောင်းပါတယ်။ကောင်းတာတွေကိုဝန်ခံတတ်တာတကယ်ကောင်းပါတယ်။သို့တော်လေဝန်ခံခြင်းဆိုတဲ့စကားလုံးကကိုယ့်ရဲ့အလိုကိုဖြစ်ချင်တဲ့အရာဖြစ်လာဖို့ဝန်ခံတာမျိုးမဟုတ်ပါဘူးထုတ်ပြောတာမျိုးမဟုတ်ပါဘူးဝန်ခံခြင်းဆိုတာကဖခင်သခင်ဖြစ်စေခြင်းတဲ့အတိုင်းဖခင်လှုပ်စေခြင်းတဲ့အတိုင်းဖခင်အလိုတော်တိုင်းဖြစ်ဖို့အတွက်ဝန်ခံခြင်းဖြစ်ပါတယ်ဒါကြောင့်မို့ဝန်ခံခြင်းဆိုတာကကိုယ့်သဘောတိုင်းဖြစ်ဖို့မဟုတ်ပါဘူးကိုရောသဘောတိုင်းဖြစ်ဖို့ဝန်ခံခြင်းသာဖြစ်တယ်ဆိုတာတွေ့ရတယ်ဒါကြောင့်မို့နှုတ်ကနေဝန်ခံခြင်းကအမှန်တကယ်ရေးကြည့်ပါတယ်ဒါပေမဲ့ကိုယ်ဆန္ဒကိုယ်အတ္တကိုယ်ဇာတိသဘောပေါ်မှာငါဆုတောင်းရကိုရအောင်ငါနှုတ်ကနေထုတ်ပြောရင်ဖြစ်ကိုဖြစ်ကမယ်။အာဒီအိမ်ရဖို့ဒီကားရဖို့ဒီလိုနေရဖို့ဝန်ခံရမယ်ဆိုရဲသဘောမျိုးကကျွန်တော်တို့မှားယွင်းတဲ့အရာဖြစ်တယ်။ဖခင်သခင်အလိုတော်တိုင်းဖြစ်ဖို့အတွက်ဝန်ခံတတ်သောသူဖြစ်ဖို့အတွက်ဖခင်သခင်ကအလိုရှိတယ်ဆိုတာတွေ့ရ။ဝန်ခံခြင်းဆိုတာကဖခင်လုပ်မဲ့အရာကို yes amen ဆိုပြီးတော့သဘောတူလိုက်ခြင်းပဲဖြစ်တယ်။ကိုတော့ဘာပဲလုပ်လို့ကျွန်တော်ဘုရားတတ်တာလည်းမကောင်းတာပဲလုပ်လို့ဆိုးတာပဲလုပ်လို့ဖခင်သခင်လုပ်သမျှကိုကျွန်တော်ဝန်ခံပါတယ်ဆိုရဲဝန်ခံခြင်းမျိုးကိုဖခင်ကအလိုရှိတယ်ဆိုတာတွေ့ရတယ်။ကျောင်းတော်မှာကျမ်းစာထဲမှာမေရိုမာရီကသခင်ယေရှုရဲ့ဒီကယ်တင်ခြင်းအမှုကိစ္စမှာသခင်ယေရှုဖျားဟုတ်သူကကိုဝင်ဆောင်ပြီးတော့တန်ရှင်သောဝိညာဉ်တော်အဖြစ်ပရိသတ်တွေယူပြီးတော့မွေးဖွားရမှာဖြစ်ပါတယ်။ဒီနေ့ဒီကိစ္စမှာမေရိုမာရီကနားမလဲပါဘူး။အပြိုစင်စစ်တယောက်ကကိုဝင်ဆောင်ပြီးတော့မွေးဖွားရမယ်ဆိုတဲ့ကိစ္စကသူ့မှာအင်မတန်မှစိတ်ထဲမှာရှုပ်ထွေးစရာကိစ္စဖြစ်ပါတယ်။တိတ်နှစ်မြို့စရာကောင်းတဲ့ကိစ္စမျိုးမဟုတ်ပါဘူး။ဒါပေမဲ့သူ့အသက်တာထဲမှာကြိုက်ကြိုက်မကြိုက်ကြိုက်ဖျားစကားတိုင်းဖြစ်ပါစေဆိုပြီးတော့ဝန်ခံခဲ့တယ်ဆိုတာတွေ့ရတယ်။ဒါပေမဲ့ချစ်တော်ညီကိုရောက်စီတိုင်းသင်အပေါ်တာထဲမှာသင်ကြိုက်သည်ဖြစ်စေမကြိုက်သည်ဖြစ်စေဖျားစကားအတိုင်းဝန်ခံတတ်သောသူဖြစ်ပါစေ။ဖျားသခင်ရဲ့နှုတ်ကပတ်တော်တိုင်းဝန်ခံလိုက်လျှောက်တော်သူဖြစ်ပါစေ။ဖျားနှုတ်ကပတ်တော်ကပြောရင်ပြောတဲ့အတိုင်း yes amen လို့ဝန်ခံတတ်သောသူဖြစ်စေဖို့အင်မတန်ရည်ကြီးပါတယ်။ကြောင့်ယောဘရဲ့အသက်တော်ကြီးတဲ့အခါမှာလည်းဘဝမှာဆိုးဝါးတဲ့အခြေအနေတွေကြုံတွေ့ခဲ့ရပါတယ်။သူ့ရဲ့စီစဉ်နေအားလုံးကုန်သွားတယ်။သူ့သားသမီးတွေတရက်ထဲမှာအကုန်သေသွားတယ်။သို့တော်လည်းဖခင်အလိုတော်ကိုသူဝန်ခံတယ်။ဖခင်သခင်ပေးတယ်တဲ့။ဖခင်သခင်ပြန်ရုပ်သေးတယ်။ဖခင်သခင်နာမပဲထတော်ဖခင်ကြီးနာမတော်ပဲမြင်္ဂလာရှိပါစေလို့သူဝန်ခံခဲ့တယ်။ယောဘရဲ့အသက်တာထဲမှာကောင်းကြီးတွေရလို့ကြွယ်ဝနေလို့အဆင်ပြေနေလို့ဖခင်ကကိုးကွယ်တာမဟုတ်ပါဘူး။ဒီမှာသတိထားစရာတစ်ချက်ကယောဘကနောက်တစ်ချိန်မှာနှစ်ဆသောကောင်းကြီးပြန်ရမယ်ဆိုတာကိုကြိုသိလို့လည်းဝန်ခံတာမျိုးမဟုတ်ပါဘူးဘလို့အခြေအနေပဲရှိပါစေဘလို့ဒုက္ခပဲရောက်ပါစေဖခင်သခင်ပေါ်မှာသူကျင့်တဲ့ဖခင်လုပ်တဲ့အရာကိုဝန်ခံတယ်ဆိုတာတွေ့ရတယ်ဒါကြောင့်မို့လဲတစ်ချိန်မှာဖခင်သခင်သူ့ကိုနှစ်ဆတော့ကောင်းကြီးပြန်လဲပြင်ဆင်ပေးတယ်ဆိုတာတွေ့ရတယ်နှစ်ဆကောင်းကြီးရဖို့တော့ဝန်ခံတာမဟုတ်တော့ဝန်ခံလို့တော့ဖခင်သခင်နှစ်ဆတော့ကောင်းကြီးကိုပြန်ပြင်ဆင်ပေးတယ်ဆိုတာတွေ့ရတယ်ဒါကြောင့်မို့ချစ်တော်ကြီးကိုမှဆီတိုင်းသင်လောကမှာဒုက္ခဆင်းရဲခြင်းကြုံတွေ့တဲ့အခါမှာ
ဝင့်ခံမှာဝင့်ခံခြင်းမော်ဘုရားသခင်ကပြန်လဲကျေးဇူးပြုတယ်ဒီလောကထဲမှာဘုရားမပြုတ်ရင်တော့တမလုံးမှာဘုရားသခင်တင့်တော်ကြီးမာတယ်ကောင်းကြီးမင်္ဂလာတွေကြွယ်ဝခြင်းတွေပြင်ဆင်ထားတယ်ဆိုတော့ကိုယုံကြည်ဖို့ဖြစ်ပါတယ်အာဗြဟံရဲ့ဝင့်ခံခြင်းကိုကြည့်တဲ့အခါမှာကျွန်တော်တမန်ကျမ်းစာထဲမှာသူ့ကိုဘုရားသခင်ကအသက်တရာမှာတာဣဇက်ကိုပေးပါတယ်ဒါဂတိတော်နဲ့ဆိုင်တဲ့သားဖြစ်ပါဒီဣဇက်ကနေပဲအမျိုးနွယ်တွေပွားများလာမယ်လူမျိုးကြီးဖြစ်မယ်သို့တော့ကပောက်ကျန်ခိုင်း22ရောက်တဲ့အခါမှာဘုရားသခင်အာဗြဟံကိုဒီဣဇက်ကိုပြန်ပူဇော်ဖို့အတွက်စေခိုင်းခဲ့ပါတယ်အာဗြဟံနားမလဲပါဘူးဘုရားသခင်ကဘာလုပ်တာလဲသို့တော်လည်းနားမလဲတော့ညာလဲဘုရားစကားကိုဝင်ခံခဲ့တယ်အဲ့ဒီအတိုင်းပြုမှုခဲ့တယ်ဆိုတာတွေ့ရတယ်ဒါပေမဲ့ဒီနေ့ဣဇက်ကိုဘုရားသခင်တောင်းတဲ့အခါမှာသွားပူဇော်တော့ညာလဲဣဇက်အစားအဲ့ဒီမှာဘုရားသခင်ကတိုးတကောင်ကိုပြင်ဆင်ထားတယ်ဆိုတာတွေ့ရတယ်ဒါကြောင့်မို့အလိုတော်ဝင်ခံခြင်းရဲ့နောက်ွယ်မှာဘုရားသခင်ချုပ်တင်ပြီးတော့လူမြောင်အောင်လမ်းကိုပြင်ဆင်ထားတယ်ဆိုတာကိုကျွန်တော်နားလဲရပါတယ်ဒါကြောင့်မို့ဝင်ခံခြင်းမှာကောင်းကြီးရှိပါတယ်ဘုရားသခင်စီခိုင်းတဲ့အရာကိုကျွန်တော်နားမလဲတော့ညာလဲဝင့်ခံမှုဖြစ်ပါတယ်နောက်ဆုံးနေနဲ့ကျွန်တော်ကျမ်းပိုက်တစ်ပိုက်အဖြစ်ဤကုန်းချုပ်ပါမယ်ရှင်ပေတုဩဝါဒစာပထမဆုံးအခန်းကြီး၄အပိုင်းငယ်၂ရှင်ပေတုဩဝါဒစာပထမဆုံးအခန်းကြီး၄အပိုင်းငယ်၂နောက်တစ်ဖန်သူတို့ဤတတ်မှတ်ခြင်းတရားကိုမချင်းဘုရားသခင်အလိုတော်တိုင်းကျင့်လျက်ကိုယ်ခန္ဓာအသက်အပိုင်းခြားကြံရစ်တော်ကာလကိုလွန်စေတတ်၏ဒီနေ့ကျွန်တော်ရဲ့ကြံရစ်တဲ့ကာလအပိုင်းခြားဒီ COVID-19 ကဘယ်အချိန်မှပျောက်သွားမယ်ဆိုတာမသိနိုင်ပါဘူး။ဒါကြောင့်မို့ကျွန်တော်ရဲ့ဒီလောကမှာအသက်ရှင်ကြံကျွင်းတဲ့ဒီကာလအပိုင်းခြားမှာကိုယ့်ရဲ့တတ်မှတ်ခြင်းကိုယ့်ရဲ့အလိုဆန္ဒအတိုင်းအသက်မရှင်ပဲနဲ့ကိုရောရဲ့သဘောတိုင်းဖြစ်ပါစေကိုရောအလိုတော်တိုင်းဖြစ်ပါစေဆိုပြီးတော့အလိုတော်ကိုဝန်ခံလက်ကြံရစ်တဲ့ကာလအပိုင်းခြားကိုအသက်ရှင်ဖို့အတွက်ဝင်ရပါတယ်။အားလုံးပေါ်ဖျက်ရှင်ကောင်းကြီးပေးပါစေ။